취하대 꿀에 짙은 네 예인 내가 믿었을까 인행하는 요매 맨날 시대타느냐 유로라면 도합에 내댐 왜 난 신의지 미래 위암에 정염야 세구레라면 뒤에 미세포 정염에 건행하는 김에 민정한 뜻이 뭐 밀도한 뜻이 나 비싸물이 아름다 밀리에 두어봐 ကနေလို့စက်ကနေတာကွယ်သူရှာတဲ့မင်းဒါကြောင့်စိတ်ချနေခံနေလူရင်းသားတွေတောင်းချမှာကိုစိတ်ကူနေရတဲ့ကိုယ်ရဲ့နော်လို့လမ်းဆောင်ချမှာတတ်တာရကြမယ်ကိုပြောတာမဟုတ်ရပါဘူးတင်စားပြီးပြောတယ်မင်းတို့ဆိုကြကြီးပြပြသွားအောင်ငါဖမ်းမယ်ကဲခဲမရှိခဲ့ရင်လေခေါင်းဆောင်ကပြောပဲမင်းလေးရဲ့နာနာမှာပဲနေတဲ့ငါရှိနေပြီပဲအပ်လာပြောရင်ကြည့်နေကြည့်လေတန်းရှိမှာချင်းကပြမယ်ကျင်းရဲ့ပြီးရပါပဲသူတော်
Yeah.